မင်္ဂလာပါ TVS မြန်မာအနေကြိုဆိုပါတယ်ကျွန်တော် channel ရဲ့ subscriber ရေတွက်တစ်ခုရှိလာပြီဒါပေမဲ့ကျွန်တော် channel trailer လေးတစ်ခါမှမရိုက်ဘူးအဲ့တော့ဒီ video လေးကတော့ channel trailer လေးပေါ့နော်ဆိုမိတ်ဆွေကအခုမှဒီကျွန်တော်ရဲ့ TVS မြန်မာကိုစပြီးရောက်လာတယ်ဆိုလို့ရှိရင် welcome ပါအဲ့တော့ကျွန်တော်ရဲ့ channel ဒီအဓိကတော့ digital marketing အကြောင်းနေကျွန်တော် content marketing အကြောင်းနေပြီး online ကနေငွေရှာတဲ့အကြောင်းနေ YouTube အကြောင်းနေ content creation အကြောင်းနေဆိုတော့ဒါတွေကိုကျွန်တော်တို့ပုံမှန်တင်ဆက်နေတာဖြစ်တဲ့အတွက်ကျွန်တော်တို့ဒီ channel လေးကိုမိတ်ဆွေအလဲလာပြီးတော့မှ subscribe မလုပ်ရသေးဘူးဆိုလို့ကျွန်တော် subscribe လေးကျွန်တော်လုပ်ခဲ့လို့ရပါတယ်ဆိုတော့ပုံမှန်အဖြစ်ကျွန်တော်တို့ content တွေကိုပုံမှန်တင်ဆက်ဖို့ကျွန်တော်ကြိုးစားလေးရှိပါတယ်ဒါပေမဲ့ကျွန်တော်မအားတဲ့အခါမျိုးဆိုင်လို့ရှိရင်တော့ဒါမှမဟုတ်ကျွန်တော်တို့ဒီcontent create လုပ်ဖို့အဆင်ပြေတဲ့အခါမျိုးကြလို့ရှိရင်တော့ကျွန်တော် content အဆက်အသွယ်ပြတ်တာမျိုးရှိတတ်ပါတယ်ဆိုတော့အဆက်အသွယ်ပြတ်သွားခြင်းလို့ရှိရင်လည်းကျွန်တော်တို့စိတ်ရှိပြီးပါကျွန်တော်တို့ကိုစောင့်ပြီးပါကျွန်တော်တို့ content တွေပုံမှန်ပြန်ပြီးတော့တင်ဆက်နေပါတယ်ဒါတော့ကျွန်တော် channel trader လေးပေါ့နော်ကျွန်တော်တို့ DBS မြန်မာကအဓိကတော့ကျွန်တော်တို့ဒီ content creation ကိုအဓိက focus လုပ်ပြီးတော့မှအဲ့ဒါကို digital marketing နဲ့ပေါင်းပြီးတော့မှ online ကနေကျွန်တော်တို့ဘလိုရင်းငွေရှာကြသလဲဆိုတဲ့အကြောင်းကိုကျွန်တော်တို့အဓိကပြောတာဖြစ်ပါတယ်ကျွန်တော်တို့က Facebook page ရှိပါတယ်ကျွန်တော်တို့ဗီဒီယိုတွေရဲ့အောက်မှာ Facebook page ကိုတွေ့ပါလိမ့်မယ်ဒါပေမဲ့ Facebook page ကိုသွားလို့ရှိရင်တော့ message ကျွန်တော်နဲ့တွေ့မှာမဟုတ်ပါဘူးကျွန်တော် customer service team နဲ့တွေ့မှာပါအဓိကကျွန်တော် Facebook page ကကျွန်တော်တင်တဲ့အလက္ခဏာတော့နောက်တခြားကျွန်တော် service team တွေရောအဲ့လိုမျိုးအတွက်ကိုကျွန်တော်တို့ကသုံးတာဖြစ်ပါတယ်အဲ့တော့ကျွန်တော်ကိုဘလိုတိုင်းရရောက်အောင်စကားပြောလို့ရမလဲဆိုလို့ရှိရင်တော့အကောင်းဆုံးနည်းလမ်းကကျွန်တော် YouTube video တွေအောက်မှာcomment ပေးတာဖြစ်ပါတယ်အဲ comment တွေကိုကျွန်တော်ပုံမှန်ဖတ်လေးရှိပါတယ်အခါတလေကျွန်တော်အလုံးမအားလို့ပြန်ပြောပြတာတွေလည်းရှိပါတယ်အများကြီးပဲကျွန်တော်ပြန်ပြောပြထားတဲ့တွေ့ရှိတယ်ဒါပေမဲ့ comment တွေအားလုံးကိုကျွန်တော်ဖတ်ပါတယ်ကျွန်တော်ကွန်တက်လုပ်ရှင်နေဆိုလို့ရှိရင် comment မှာ man မျိုးတည်ချင်တာရှိရင် mail လို့ရပါတယ်နောက်ပိုင်းကျရင်အဲ့ mail ထားတဲ့ mail ကိုကျွန်တော်ဗီဒီယိုပြန်လုပ်ပြီးချင်းပြလို့လည်းကျွန်တော်လုပ်ပြီးပါမယ်โอเคမင်္ဂလာပါ subscribe လုပ်ရတယ်ကျွန်တော် subscribe လုပ်ပြီးပါပြီးရင်ဆက်ပြီးတော့မိတ်ဆွေဗီဒီယိုတွေဆက်ပြီးတော့ကြည့်လို့ရပါပြီ enjoy ပါ